ကြုံတွေးလာလေနားဖောက်ပို့ပြီးတော့စိတ်နာလာလေအဲ့ဒါကြောင့်လည်းပဲကျွန်တော်ဒီလိုပဲရက်တည်လာခဲ့တာအခုချိန်ထိပေါ့တက်ကဖမ်းပြီးတော့သင်တန်းကျောင်းပို့တယ်ပို့လိုက်တဲ့အချိန်မှာသင်တန်းကျောင်းမှာကအရွယ်မရောက်တဲ့ကလေးတွေတော်တော်များများပေါ့ကျွန်တော်တို့ကဒီအပြစ်မှုစီတာကိုစစ်သားလာမေးတယ်မင်းသွားရင်တော့ဒီမှုစီတယ်နောက်ပိုင်းမှာလို့ဆိုတော့မင်းထောင်ကြမယ်9နှစ်လောက်ကြမယ်နော်9နှစ်လောက်အကြခံမလားငါနဲ့လိုက်ခဲ့ငါနဲ့လိုက်မင်းထောင်မကြောက်ဘူးပေါ့မင်းလည်းတည်တယ်အကြောင်းမရှိဘူးပေါ့မလိုက်လို့လည်းမရဘူးလိုက်ရမယ်လိုက်တော့ကြောက်စရာရှိလာတယ်နောက်တစ်ချက်ကြောက်စရာရှိလာတယ်နောက်တနတ်တန်ခဏပဲတစ်ချက်ချက်ပုံတော့သူရှားနဲ့ချီပြီးတော့မှကိုရဲ့အနီးနားမှာလာကြတယ်ကိုရဲ့တငယ်ချင်းတန်ရတယ်တည်တယ်တွေးတွေရတယ်နောက်ပြီးတော့မှအဆက်မပြတ်တဲ့ဟာကိုကိုရဲ့ဘင်းမှာလာကြတယ်ကိုကဘာမှပြန်လို့မင်းအမျိုးမျိုးလှုပ်ထားအောင်ဗျာထွက်မပြေးရအောင်လို့နားဖတ်စစ်သားဆိုတာနောက်ဘက်ကလေးစစ်သားကျွန်တော်တို့ဒီနားဖတ်နဲ့ပေါင်းတဲ့အချိန်မှာအများကြီးတွေ့ရပါတယ်ဒီကိစ္စအခုတွေ့ရတာကျွန်တော်တို့တော့ကျွန်တော်ရွေးမကောက်ဘူးလက်ရှိနားဖတ်ကလေးစစ်သားဘယ်လိုစုဆောင်းလဲဘယ်လိုဝယ်ယူလဲဆိုတာသူတို့ရက်ဆက်ထားရတယ်တော်တော်များများဒီဘုရားကျောင်းဖြတ်ထားတို့ဟိုရွာစပက်ကြီးမီးရှို့တာတို့အဲ့လိုပေါ့10တန်းကျောင်းသူလေးတယောက်တောင်မှာပဲဘလော့ခီရွာဟောင်းမှာစပားရိတ်နေနဲ့မိတာဖြတ်စီးပလိုက်တယ်ဖြတ်စီးပြီးတော့တဲထဲမီးရှို့ပလိုက်တယ်အဲ့ဒါတစ်ခါတွေ့တယ်ကျွန်တော်တောက်တော့လို့ရတယ်ကိစ္စကဘာဖြစ်လို့ကျွန်တော်ရွာမရှိရလဲဘာဖြစ်လို့ကျွန်တော်ရဲ့အိမ်မွေးပစ္စည်းတရိษံတွေကျွန်တော်ဖြစ်စီရတယ်စားတော့ရတယ်နောက်ဘာဖြစ်လို့လူတွေကိုကျွန်တော်အကြောင်းမဲ့ကျွန်တော်တက်ဖြရတယ်ဆိုတော့ဟိုစဉ်းစားချက်တွေကဆက်ဆက်ချင်းအပိုင်းကခဏပြောဟိုဒဇုံတရားပြန်လုပ်မယ်ဆိုတော့စိတ်ဓာတ်ကဥဆုံးလာတယ်ဘာလို့လဲဆိုတော့သူများမြန်မာပြည်စစ်တပ်မှာអော်နေတယ်ဟုတ်လားဆက်စင်းရောခလီတယောက်မှမရှိဘူးစစ်တပ်ထဲမှာတပုံကြီးပဲအခုကျွန်တော်သိတယ်ကျွန်တော်ပြောပြတယ်လူများတွေလည်းသိပါပြီတပုံကြီးရှိတယ်ဆိုဟုတ်လားကျွန်တော်ပြောပြမယ်မရှိဘူးလို့ညင်းရင်ကျွန်တော်အတိအကျပြမယ်ဘယ်နေရာဟုတ်လားလူမျိုးပြောပြမှလူများလည်းသိတယ်အဲ့လိုမျိုးများကလေးစစ်တာတွေတပုံကြီးပဲဖြစ်စဉ်ဆိုခဏပြောဟိုကျွန်တော်ရဲ့မွေးကြကခဏပြောကျွန်တော်တို့အရှိတန်လွင်မှာမွေးလို့ကျွန်တော်ဆိုရအောင်အဲ့တော့အရှိတန်လွင်ရဲ့တဘောတရားခဏပြောလို့ကျွန်တော်တို့ဒီနိုင်ငံရဲ့ခွဲခြားမှုပုံစံကြည့်လို့ဒါတွေအမြဲရောက်နေမိအောင်မရှိတယ်တိုက်ပွဲတွေဖြစ်တဲ့ဖြစ်နေဒီအမြဲရောက်နေမိအောင်မရှိတဲ့လူတိုင်းတွေကခဏပြောလို့လုံဆောင်ရောက်ရှောင်ရတာပဲဒီကြရမြောက်ဟိုပစ္စည်းတွေထမ်းပြီးတော့မှပြေးရတဲ့ရှိကောင်းရှိဘူးအမြဲနဲ့ပြေးနေရတော့ကျွန်တော်တို့ဟိုအစားတောက်အဝတ်အစားတွေပဲပဲနေရှိတယ်နောက်တစ်ချိန်ထဲမှာကျွန်တော်ဖြာနာမှုတွေမကြခဏဖြစ်တယ်အဲ့ဒီမျိုးအတော်မှနေတော့ခဏပေါ့စားတာတောက်တာလည်းကျွန်တော်တို့တက်ဟိုအတက်အနေအတွက်ကျွန်တော်မလုံချုံတော့ခဏပြေးတဲ့ line နဲ့လုံချုံစစ်ချမယ်ဆိုတဲ့နေရာကျွန်တော်ရွှေ့ထားတယ်ရတဲ့များဖြစ်စီတွေတဲရွှေ့ထားတယ်ပြီးရင်လည်းတိုက်ပွဲတွေဖြစ်မှုကရော့ဝိုင်းမောတိုက်ပွဲတွေဆုံးအောင်ဆိုကျွန်တော်တို့ကကိုယ့်ရဲ့နေမျိုးကိုကပြန်ပြေးရတယ်ဒါကျွန်တော်ဖြစ်စဉ်အမြဲတမ်းကျွန်တော်အနည်းဆုံးကျွန်တော်10ချိန်နေပါဒီလိုဖြစ်ခဲ့တယ်ပြီးမှပဲနောက်ဆုံးချိန်ကတော့ကျွန်တော်ထိုင်းနိုင်ငံကိုကျွန်တော်ဝင်လာရပါတော့အဲ့တော့ဒီဟာလည်းဒါဥစ္စာချင်းဖြစ်တာမဟုတ်အရင်တော့လည်းပုံမှန်ဖြစ်နေကြပဲပြေးတိုင်းအိမ်ကိုပြန်ရွာကိုပြန်ရွာကမှရှိတဲ့အိမ်တွေတော်တော်များဟိုမိရှုခံဒါထုံးစံဒါပေမဲ့ဟိုစဉ်းစားရတယ်မဟုတ်ဒီစုံတရားတော့ကျွန်တော်မှစပြီးတော့တွေးခေါ်တတ်တဲ့အရွယ်တော့ရောက်လာပြီးတော့ပြောမလို့အဲ့ဒီမှာကျွန်တော်ဘာတွက်မြင်နေဆိုတော့ကျွန်တော်ရွာတွေကိုဘယ်သူကမိရှုရတာလဲဘဒူကကျွန်တော်တို့ရွာဖက်ချမ်းကိုလာပြီးတော့မှဟိုတက်လာပြီးတော့မှခဏရွာတွေရှို့တာလဲတိုက်ပွဲတွေဖြစ်တာလဲအဲ့တော့ဘယ်လိုမျိုးအုပ်စုတွေကကျွန်တော်တို့ရဲ့ဒီမရှိတဲ့ချွေးမတန်းချင်းတွေကျွန်တော်တို့ကို၎င်းဒီပေါင်းချင်မှရှိတဲ့ရွာတွေကဘယ်လိုကကပ်ပေးလဲဆိုတော့စဉ်းစားချက်ကကျွန်တော်ကဖြည်းဖြည်းနဲ့မြင်လာကျွန်တော်တို့ KA ပေါ့နော် KA နေဒီ army ထဲကိုကျွန်တော်ဒဇုံတရား serve နော်ဒဇုံတရားကျွန်တော်ကူဖို့အတွက်ဒါကျွန်တော်ရဲ့အစအဲ့လိုမျိုးပေါ့မောင်ရီကုန်းနဲ့ဖမ်းပြီးစစ်သားလုပ်ရတယ်အဲ့စစ်သားလုပ်ပြီးစစ်သားတဲ့ကမှစစ်တင်တန်းတက်တယ်စစ်တင်တန်းတက်ပြီးစစ်တင်တန်းကျောင်းဆင်းတယ်ကျောင်းဆင်းပြီးတာဝန်ထမ်းဆောင်တယ်ပမာစစ်သားဘဝနဲ့ပဲနေခဲ့တယ်ပေါ့တစ်နှစ်ကျော်ညောတော့စစ်တပ်ကဖမ်းပြီးတော့တင်တန်းကျောင်းပို့တယ်ပို့လိုက်တဲ့အချိန်မှာတင်တန်းကျောင်းမှာကအ
ရွယ်မရောက်တဲ့ကလေးတွေတော်တော်များများပေါ့ရှိတယ်ကျွန်တော်တို့အပတ်စဉ်က250ရှိတယ်လို့ ခံဖို့အတွက်နာခံတဲ့အလေးချင်းကိုယူဖို့အတွက်ကြေးပြထွေးနေဆိုတာရှိမယ် အဲ့ဒီချိန်မှာရွယ်ရောက်တဲ့လူဆိုလို့19နှစ်20ပေါ့အဲ့လိုလူမျိုးကအယောက်100လောက်ပဲပါတယ်အကိုလောက14နှစ်15နှစ်16နှစ်အဲ့လိုမျိုး73နှစ်တောင်ပါတယ်လူတွေပါကြတယ် အေးမင်းတို့နားလဲထားမှာဒါစစ်တပ်ဖြစ်တယ်ဒါမင်းတို့အမေအိမ်မဟုတ်ဘူးမင်းတို့နေချင်းတို့နေလို့မရဘူးစစ်တပ်ဆိုတာအဓိကကြတာနာခံဖို့ပဲ ကလေးစစ်သားတုံးပြီးတော့မှဘာကြောင့်တိုက်ပွဲဝင်ရတာလဲဆိုတော့ဗမာစစ်တပ်ကငကိုတော့ကဖွဲ့စည်းပုံမဟုတ်တော့ဘူးသူကအင်အားရဖို့အတွက်ကိုသာဦးစားပေးနေတယ်ခက်ဖြစ်ကုန်ပြီပေါ့တိတ်ပြီးစစ်သားအင်အားမရှိတော့ဘူးအဲဒါကြောင့်ကလေးစစ်သားလည်းသူတို့ဖမ်းထည့်တာပဲအဲလိုဘာကြောင့်လဲဆိုရင်စစ်သားတိတ်ဒီစစ်သားစုတဲ့လူတွေကလည်းကလေးစစ်သားပဲဖြစ်နေနေလူကြီးစစ်သားပဲဖြစ်နေနေသူတို့ကပတ်စံနေရတယ်လူရဲဘော်တယောက်ဆုံးပြီဆိုရင်ဗမာငွေ3သိန်းနဲ့ဆိုင်နေ အသက်မပြည့်သူကစစ်တပ်တော့ဗျာအသက်15နှစ်နဲ့ဝင်လာမယ်ဝင်လာတဲ့အခါကျအဲ့15နှစ်နဲ့ဝင်လာတဲ့လူကို16နှစ်ပြည့်ချောင်းသူကလက်မှတ်ထိုးခိုင်းလိုက်မယ်ဗါတဲ့80ဆိုတော့လုပ်ခိုင်းလိုက်မယ်လုပ်ပြီးတော့လက်မှတ်ထိုးပြီးသွားတာလေသူကအဲ့ဒီမှာနိုင်ငံသားမှတ်ပုံတွေကတ်ကိုသူထုတ်ပေးလိုက်မယ်ထုတ်ပေးလိုက်တဲ့အခါမှာနိုင်ငံတကာကလာစစ်လို့ရှိရင်ဒီမှာသူက16နှစ်ပြည့်လို့စစ်တပ်တယ်ဝင်လာအဲ့လိုဖြစ်သွားပြီအဲ့ဒါပြီးသွားတဲ့အခါကျလို့ရှိရင်သူက15နှစ်ပြည့်ပြီမဲ့15နှစ်နဲ့သူကစစ်မှုထမ်းပြီမဲ့တကယ်ဝင်နေရတော့အသက်16နှစ်နဲ့ပဲနိုင်ငံတကာလာစစ်မယ်ဆိုရင်ဒါဒီ16နှစ်ပဲဘာမှညင်လို့မရဘူးသူရဲ့တောင်းဝင်ရဆွဲမှာလဲ16နှစ်နဲ့ဝင်လာတာပဲအကုန်လုံးက complete ဟောလဲစနစ်ကြလိန်ထားတာပေါ့နော်အဲ့လိုလိုမျိုးဖြစ်တယ်ပေါ့ကျွန်တော်တို့တငယ်ချင်းတွေဘလုံးမသက်ကြည့်တော့လေဒါလည်းခါကျတော့အမရင်းနေအောင်နဲ့စစ်သားနေအောင်နဲ့ပေါ့နော်ဘောင်းလေးကဟိုကင်းလဲရတယ်ဒါလည်းကျွန်တော်မေးတော့ပေါ့နော်နေပဲကောင်းမလို့တိုင်းရတယ်ကျွန်တော်အိမ်ပြန်မလို့နေပဲပြက်လာရကျွန်တော်မျိုးဘလုံးပွဲရပါတော့ဒီချိန်မပြန်လို့မရဘူးလေဘာလို့ပြန်လို့မရလဲကျွန်တော်ခါတိုင်းလဲပြန်နေကြတော့ကျွန်တော်မျိုးအဲ့လိုဟိုပြောဒီပြောအဲ့လိုပြောအောင်နော်ပြောရခါရနောက်ရသူတို့ပြောကျွန်တော်မေးတာပေါ့မေးရခါကျသူတို့ပြောအဲ့နဲ့မင်းငါတို့နဲ့မလိုက်ခဲ့ပါတော့အဲ့စစ်သားတွေပြောပြန်ရှင်းပြတယ်ဗျာရဲရပြောရနော်ရဲရပြောရင်သူတို့နဲ့လိုက်မယ်ဆိုတော့မင်းထောင်ကြမယ်နော်စစ်သားတွေပြောသူတို့နဲ့လိုက်ရင်တော့မင်းဘလုံးသမားလောက်အောင်ပေါ့ဒီမှာအင်းဆက်တယ်နောက်မှထပ်ပြောမနေ့လည်းမိုးနေရောသူတို့ပြောမင်းကိုဇင်းလုံးတိတ်နှမ်းတက်ရမှာပေါ့လားကျွန်တော်ပြောဒီပေါ့နော်တိတ်နှမ်းတက်မှာတော့တက်ပါဘာတက်နိုင်လဲတိတ်နှမ်းတက်မှာတော့အဲတော့ကျွန်တော်ပြောတယ်အဲ့ဒီချိန်မှာသူတို့ကျွန်တော်မေးပြောတယ်နော်တခါလဲစုဆောင်ကြီးကိုပို့တာပေါ့ဗျာဒါပေမဲ့စုဆောင်ကြီးကိုသူကမပြောဘူးစုဆောင်ကြီးဆိုပြီးမပြောပဲနဲ့တင်တန်းကြောင်းလို့ပြောတယ်မင်းဟိုရောက်လို့ရှိရင်လည်း16နှစ်ပြည့်ပြီလို့ပြောပြီးရင်သူတို့ကဘာယောဂရှိလဲမေးရင်ဘာယောဂမှမရှိဘူးလို့ပြောသိပြီပေါ့အဲ့ရဟိုကောင်လူတွေတပုံကြီးမရပြောယူပေါ့မင်းစစ်သားပေးလို့တော့မှာပါရသိပြီပေါ့သိတဲ့ခါကျကျွန်တော်ထွက်ပြေးကျင်တာပေါ့ဗျာဟိုတဲ့အမျိုးမျိုးလှုပ်ထားပါဗျာထွက်မပြေးရအောင်ငါဖတ်စစ်သားဆိုတာဟိုအယောက်250ဆိုရင်သူကတယောက်ကောဆိုရင်တယောက်ကိုအဲ့လိုမျိုးတော့ပြေးလို့တယောက်မိပြီဆိုရင်ကျန်တဲ့200နဲ့သူဝင်းရမောက်ခိုင်းတာပြီးတော့ကျန်တဲ့240နဲ့9ယောက်ပေါ့နော်249ယောက်ကတယောက်တစ်ချက်စီရိုက်သွားတန်းစီပြီးတော့ရိုက်သွားအဲ့လိုမျိုးရိုက်တယ်ပြီးရင်ရှိတဲ့ဟိုစေးပြဆရာရယ်နော်တစ်ချက်ကြီးရတယ်အကုန်လုံးရိုက်တယ်ဟိုတစ်ချက်3ရင်းတဲ့လူတွေလည်းရိုက်တယ်ပဲအမှရှိတဲ့လူတွေအကုန်လုံးအရောက်စီရိုက်တယ်အဲ့လိုမျိုးပြေးတဲ့လူအဲ့ဒါနေ့တစ်မျိုးနောက်နေ့ကြာလို့ရှိရင်လည်းအဲ့လိုမျိုးဘကုတ်ပြေးပြီးကျွန်တော်အိမ်မှာပေါ့နော်ကျွန်တော်အမေအဖေနဲ့ကျွန်တော်ပြန်နေတာပါဗျာအယူတော့ရောက်ကားနဲ့ထွက်ပြေးရပေါ့လိုင်းကားနဲ့ပဲလေယူနီဖောင်းတော့မဝတ်တော့ဘူးလိုင်းကားနဲ့ပဲအဲ့ဒါကျွန်တော်မထူးပါနောက်ပိုင်း6လကျော်လောက်ကြာတော့ဟိုပါပေါ့ကျွန်တော်ပြန်အဖမ်းခံပါဗျာအဲ့ဒါကျွန်တော်ထွက်ပြေးရအလုံးပေါင်း9လနီးပါးလောက်ကြာတော့ကျွန်တော်တက်ရင်ကျွန်တော်ပြောင်းသွားတယ်ပေါ့ဗျာကျွန်တော်ပြန်အဖမ်းခံပြီပေါ့နော်အဲ့ဒါကျွန်တော်တက်ရင်ပြောင်းသွားတဲ့ခါကျတော့
ကြောက်တဲ့ရက်တွေပဲကျွန်တော်အချုပ်တက်ထည့်ထားရဗျာအခုလောလေချုပ်တဲ့ဟိုမှာ3လလောက်နေရသေးတယ်3လလောက်နေပြီးတော့မှကျွန်တော်တို့ဟိုပါပေါ့ရုံးတင်ပြီးတော့မေးတာပေါ့ဗျာမင်းစစ်သားပြန်လုပ်မလားထောင်ကြခံမလားဘာလဲဆိုတော့ကျွန်တော်တော့စစ်သားတော့ပြန်မလုပ်တော့ဘူးကျွန်တော်ထောင်ပဲကြခံပါတော့အဲကျွန်တော်တို့တိမ်မှုကနေပြီးတော့အမိတ်ချတာပါဗျာအလုံကျန်းနဲ့ထောင်နဲ့တက်နှစ်ဆိုပြီးတော့အမိတ်ချတာအဲကျွန်တော်ရန်ကုန်အင်းစင်ထောင်ပို့လိုက်တော့ဗျာကျွန်တော်လည်းအမှန်ထောင်သားကြတာပေါ့ရန်ကုန်အင်းစင်ထောင်ကျွန်တော်ကိုယ်တိုင်လည်းတိုက်ပိတ်ခံမှုတယ်အစားဖာတိုက်ပိတ်အခုကျွန်တော်ထိုင်တဲ့ဒီကတင်ဒီချက်တူတယ်လောက်စီတယ်အရက်ကအမြင့်လောက်ပဲရှိတယ်ကျွန်တော်6လနေဘူးလေကျွန်တော်စစ်စီးတယ်ဗလာကြီးစစ်စီးတယ်6လကြာတယ်ကျွန်တော်လက်ခံအဲ့ဒါတော့ကျွန်တော်ကြောက်ကျွန်တော်မိဘတွေကိစ္စကိုကျွန်တော်မတင်ငါလို့ခွန်စစ်တယ်ကျွန်တော်တိုက်ပိတ်ခံတယ်အဲ့ဒီတောင်မခံနိုင်ဒီမှာမြေလက်ခံပိတ်ခံတော့ဘယ်မှာဖောက်ခွဲဖို့လဲဘယ်သူနဲ့အဆက်အသွယ်ရှိတယ်အမှန်တမ်းပြောတိုက်ပိတ်ခံရတော့ဘယ်လိုဖြစ်လဲဆိုကျင်ဆက်တို့မယ်ခြေထောက်ကိုသူတို့လှိတ်တယ်ဒလိတ်သုံးနဲ့မာညို့ကြီးမှလည်းအဲ့ဒါအပြင်မှာခေါ်လှိတ်တယ်အဲ့ဒါတော့တိုက်ပိတ်ခံတော့အဆိုးဆုံးပါပထမသူတို့လှုပ်တော့ပတိအိုးတဲ့ကျင်ဆက်တို့တယ်ခြေထောက်ဒီအယုတ်ကျင်ဆက်နဲ့ပေရှင်တိုးလာတယ်လူကတော့ဒီလိုပဲကျိုးတုတ်တယ်ခြေထောက်နှစ်ချောင်းပေါ့ကျင်ဆက်တို့လေးပဲမရဘူးညို့ကြီးမှတုံးနဲ့လှိတ်မရဘူးဆိုရင်ကျွန်တော်တိုင်မှာဒူးပလင်းခွဲအောက်မှာဖန်ဒီကွက်ရှိတယ်ဖန်ဒီကွက်နဲ့ဒူးထောက်ဆိုလေးမြန်ပေါင်းမရဘူးလားအဲ့ဒီအားရတော်တော်ဆိုးဆိုးတော့တုံးနေရတာတုတ်ခဲပြီးနေတယ်ကြိုက်တာတော်တော်ဆိုးဆိုးလေးနဲ့လှုပ်ပြီးလို့မရမှာအဲ့ဒီနေရာကိစ္စမတိမချင်းငါပြဘူးစီငါပြဘူးငါပြတဲ့ငေုတ်တင်းရတယ်ပါဇက်ဟာအဲ့ထားလိုက်ငါပြရလဲငေုတ်ကြီးရလဲဆက်ဒီထက်မှပြီးကုန်လားအောက်မှာဒူးမှာဖန်ဒီကွက်ဖက်မှာဒူးထားလက်ပြန်ညှို့တုတ်တယ်ပြအကြာကြီးထိုင်အကြာကြီးအဲ့ဒါနေဒီလိုလဲကြပါလားဒီနောက်ဆုံးလုံးဝမတင်တဲ့တော့ဘုံကိုကြာသွားမှရတယ်အဲ့ဒါမြေလက်ခံပြတ်သွားတော်တော်ဆိုကိုတက်တည်ခြင်းတော့ဖြစ်သွားတယ်ကိုတက်တည်ခြင်းအဲ့လိုမျိုးအရင်စိတ်ညစ်တယ်ထွက်ပြေးပြီးတော့မှကျွန်တော်တောင်ကိုရောက်တယ်တောင်ကိုမှကျွန်တော်ဖမ်းထဲလိုက်တယ်သူတို့စစ်သားကိုခေါ်လိုက်တယ်ကျွန်တော်တို့ကဒီအပြစ်မှုရှိတယ်ပေါ့စစ်သားလာမေးတယ်မင်းသွားရင်တော့ဒီမှုရှိတယ်နောက်ပိုင်းမှာအဲ့လိုဆိုတော့မင်းထောင်ချမယ်9နှစ်လောက်ကြာမယ်နော်9နှစ်လောက်အကြခံမလားငါနဲ့လိုက်ခဲ့ငါနဲ့လိုက်မင်းထောင်မကြဘူးပေါ့ ဟိုကလည်းငကိုတွေကမလုပ်ချင်ဘူးပြေးဖို့အတွေ့တွေစဉ်းစားတယ်ပြေးဖို့လည်းကြိုးတာပြေးလို့ခွင့်လာတစ်ချက်မှမတောက်ဘူးဒါလည်းအများစစ်စင်တစ်ခေါက်ပြန်သွားတယ်ရှစ်လနဲ့တဲ့ချိန်ကြတော့ကျွန်တော်တငယ်ချင်းတစ်ဖက်စင်နဲ့ကြောင်းစင်နဲ့သူ့ကိုလက်နဲ့ကိုယ်တိုင်တက်တယ်အပြစ်မရှိလို့တော့မဟုတ်ပါဘူးအပြစ်ရှိပြီးတော့တက်ခိုင်းတယ်ဒါပေမဲ့ကိုတငယ်ချင်းကိုမတက်ချင်တယ်တက်ရမယ်ဆဲဆဲမှာတငယ်ချင်းပြောသွားတယ်ဒီစစ်တပ်ထဲမှာမနေနဲ့မရအောင်ပြေးအဲကျွန်တော်တငယ်ချင်းကိုတက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကတနက်ယူပြီးတော့တက်ခိုင်းတဲ့လူကိုပါတက်ပြီးတော့ခိုးလာတယ်ခိုးလာတော့ပြင်းနဲ့တက်မှာငါပြည့်လက်ပြီးတော့ရောက်တယ်ကျွန်တော်ကလက်နက်ကင်ပြီးတော့ဒီထဲမှာပဲကျွန်တော်ဆက်ပြီးတော့လုပ်မယ်ကျွန်တော်ပြောပြီးတော့နာကြီးကြတဲ့အထဲမှာပဲဆက်လုပ်နေတာကိုရမှာအမိုးမရှိကာမရှိထမင်းစားအဲ့လိုမျိုးလိုက်ကူညီလူထုတွေနဲ့အတူတူဒုက္ခဘိုးစုံကြုံတွေ့လာတဲ့ခါကျတော့နားပါကိုစိတ်တားနာထိုးရင်နဲ့တိုက်ပွဲဒီနေ့ကိုတစ်ပွဲနှစ်ပွဲဖြစ်နေအခုနောက်ဆုံးထိတဲ့ကျွန်တော်တို့မိုင်းပေါက်တယ်ဆိုပါတော့မိုင်းပေါက်ခဲ့တဲ့ချိန်မှာကျွန်တော်ကတော့မျက်လုံးကမြင်နေတယ်တိုက်ပွဲလည်းဖြစ်ပြီးစပြီးတော့နားဘက်ကပြစ်တယ်ဖြစ်တဲ့အချိန်မှာကျွန်တော်ဘက်ကပါလာတဲ့လူတယောက်ကတော့အခုမျက်လုံးတစ်လုံးမမြင်ဘူးဒီတစ်လုံးမြင်တယ်ဒီလက်လေးလည်းကောင်းတယ်ဥပမာတစ်ခုပေါ့ကျွန်တော် operation ပြောင်းဝင်ကောင်းပြီဒီမျက်လုံးတစ်လုံးကောင်းရင်ကျွန်တော်ကတိုက်ပါဦးပြန်တိုက်မှာပဲဘလို့နီးနေပဲဖြစ်နေကျွန်တော်တိုက်အခုပြောမယ်ဆိုရင်ကျွန်တော်ခံယူချက်ကတော့မလျှော့အခရနူနဲ့ပဲတိုက်ဘလူနဲ့ပဲတိုက်ရကျွန်တော်တိုက်တယ်ဆိုရင်နားဘောက်တိုက်မယ်ဆိုရင်
လိုမျိုးခုနပြောသလိုအိမ်နာပဲတက်တက်ရေပဲကျွတ်ကျွတ်ထမင်းပဲစားစားအလုပ်ပဲစားစားဘေးကနေပြီးအဆောက်တွေရှိနေတယ်စောက်ကြည့်တဲ့လူတွေရှိနေတယ်နေရာတိုင်းမှာအဲ့စောက်ကြည့်တဲ့လူတွေရှိနေတော့သူကဘယ်လိုလဲဆိုတော့ရှမ်းပြည်နယ်မှာကျွန်တော်တို့အခုအဲ့နေခဲ့ရတဲ့ဟိုခိုရေဘက်စကန်ဆိုတာသူကဒီလိုမျိုးကွင်းပြောင်ကြီးမှာပဲကွင်းပြောင်ကြီးမှာတန်ဆူးကျိုးတွေလေသူက3ဓာတ်လောက်ခတ်ထားတာပေါ့နော်တဒန်းပြီးဝါပေါ့နော်အဲ့ဆောင်ဝါဘေးရထရန်ကာနဲ့အရှိကြီးပဲပေါ့နော်အဲ့လိုမျိုးအိတ်ဆောင်ထဲမှာအဲ့ရတယ်နော်တစ်ဆောင်ဆိုရင်သူက200ကျော်လောက်ရှိတယ်လေနေ့ဆို200ကျော်300လောက်ရှိတယ်အဲ့လိုမျိုးအဆောင်တစ်ဆောင်ဆိုဟိုမိုးပြက်တဲ့အိုကြီးတွေရှိပါအဲ့လိုမျိုးမိုးပြက်တဲ့အိုကြီးထဲမှာသူကဟိုဒီအကျဉ်းသားတွေကပေါ့နော်ထမင်းစားပြီးပြီဆိုသူကလက်ဆေးသွားကြတာပေါ့ဗျာဥပမာတယောက်ကိုဆိုရင်ထမင်း4-5စီးလောက်တော့ကြာသွားတာပဲအဲ့ထဲကိုလေလက်ဆေးတဲ့ကံပေါ့နော်အဲ့ထဲကိုကြာအကောလုံးကျွန်တော်အကောလုံးထမင်းစားအကောလုံးပြီးကုန်ပြီဆိုကျွန်တော်အဲ့နားလေးမှာကျွန်တော်ထိုင်စားကျွန်တော်နောက်ပိတ်ဆုံးပဲအကောလုံးအဆောင်ထဲဝင်ကုန်ပြီဆိုရင်ကျွန်တော်အဲ့မိုးပြတ်တဲ့ကိုကြီးကိုကျွန်တော်တုံလိုက်တယ်တုံပြီးရောရေစစ်ပြီးအဲ့တွေကထမင်းတွေကိုကျွန်တော်ခွက်ထဲထည့်ပြီးရောရေတစ်ခါတော့ပြန်ဆေးလိုက်တယ်ဆေးပြီးတော့အဲ့လိုမျိုးစားရတာပေါ့ဗျာအဲ့လိုတွေးကြည့်ရှိအခုချိန်မှာတော့ကျွန်တော်ဘယ်သူလာကင်နိုင်မလဲကျွန်တော်မေးကြည့်ခြင်းနဲ့အဲ့လူတွေပေါ့နော်ဘယ်သူလာကင်နိုင်ဘယ်သူမှလည်းလာကင်နိုင်မှာမဟုတ်ဘူးအဲ့ဒါလည်းဘယ်ချိန်မှာလဲဆိုတော့ကျွန်တော်7ဦးဆုံးရပတ်စငယ်ရောက်သွားတဲ့အချိန်ပေါ့နော်7ဦးဆုံးမျက်ပေါက်ရတာမျက်ကိုမှကိုယ့်ရဲ့လက်ကဆက်လို့ပဲပေါက်ရတာဒီမျက်စိတက်ဆုံးဗျာသူကဘယ်လိုပြောလဲဒီမျက်စိတက်ဆုံးကိုစက္ကန့်ပိုင်းအတွင်းနဲ့ကုန်ပေါက်ရတယ်ဘယ်လိုပေါက်ရလဲဆိုတော့ဘေးကနေပြီးတော့အဲ့လီတာတယောက်ကသူကရည်နေတယ်ဟဲ့အခုဒီကနေပြီးတော့ဘယ်အထိကိုဒီမျက်စိတစ်စုံကိုစက္ကန့်20 30ပဲသူပေးတယ်သူကရည်တယ်နော်ဗဇက်ကနေရည်နေ1 2 3အဲ့တော့ကိုကပေါက်နေရတာသူတတ်မှတ်ထားတဲ့ဟိုမှာ30ဆိုရင်အမတ်စင်ပေါ့နော်အမတ်စင်30မပြီးသွားလို့ကိုကမပေါက်သေးအဲ့ဟိုမရောက်သေးအမှမှောက်ပြီးရိုက်ပြီဒီချစ်တလုံးကနေပြီးတော့ဒီကြော်ကုန်းထိပေါ့ဗျာညီလေးရိုက်သွားတယ်အဆိုးရတွေးကြည့်ဥရပေါက်နေအဲ့လိုအသားရည်တွေကအဲ့လိုမျိုးရိုက်ခံနေရပြီအချိန်မှာအော်လို့လည်းမရဘူးထပြေးလို့လည်းမရဘူးအဲ့လိုမျိုးပေါ့နော်အဲ့ဒီမှာမျက်လုံးကြိတ်မိတ်ပြီးတော့ဘာကိုစဉ်းစားရဲဆိုတော့ဟိုပါပေါ့နော်အိမ်မြန်နေတယ်ငါ့ကိုဘယ်လိုလာခင်နိုင်လဲအဲ့လိုမျိုးမေးကျင်တာပေါ့နော်ပြီးတော့ဒီလိုမျိုးအဖြစ်ဆိုးတွေနဲ့ကြော်ရမယ်ဆိုရင်အဲ့ညဘလုံးမတော့မကြည့်မိပါဘူးနော်ကျွန်တော်မှအခုချိန်ဒီလဲကျွန်တော်မိပါရင်လည်းအဆက်အသွယ်မရှိဘူးလေမရှိဘူးဆိုတာကျွန်တော်ကတော့ဆက်သွယ်ကျင်တော့ဗျာအမေဒီလိုအကြောင်းရှိတယ်ပေါ့နော်စစ်တပ်ထဲရောက်တယ်အယူဆုံးဟိုပါပေါ့နော်သူတို့ဟိုပါပေါ့ဘယ်လိုလဲဆိုတော့ခြားရောင်းသွေးဆောင်ရတယ်အမှမဟုတ်ရင်လည်းသူ့မဟုတ်ဟိုအကျန်းဖတ်သွားတာပေါ့နော်အကျန်းဖတ်ပြီးခေါ်ရတယ်ကျွန်တော်တို့အဲ့ကနေပြီးတော့တရင်ရောက်တယ်အဲ့တရင်ရောက်ပြီးတော့ဒဇင်ကုန်းဆွဆောင်ရောက်တယ်ဒဇင်ကုန်းဆွဆောင်ရနေပြီးတော့အမှန်ကအခြေခံ၄ချိန်အကြောင်းရေနေကိုရောက်တယ်ပြီးတော့ထွက်ပြေးပြီးတော့နောက်အကြောင်းအချင်းမျိုးကြောင့်ထောင်ကြတယ်ထောင်ကြပြီးတော့ရေဘက်စကန်ရောက်တယ်ရေဘက်စကန်တွေတစ်ခါလွတ်လာတယ်ကိုဒီအတိုင်းဝိုင်းပေါ့နော်ကိုနေရကိုရက်ကွက်မှာအဲ့လိုမျိုးဟိုကောင်းမှုလည်းမနေရပါတော့ဟိုအရင်ကလူတွေတက်မဟုတ်တော့လေနာမည်ပြတ်ရှိပြီဘာမှကျွန်တော်တို့အမျိုးကဘာညာရတော့မဟုတ်ထောင်ထွက်ဆိုထောင်ထွက်ပဲသိတာပဲဘာကြောက်ကြလာလဲဘာလဲအဲ့ဒါသူတို့မသိဘူးအဓိကထောင်ကြတယ်ထောင်ထွက်တယ်အဲ့ဒီမှာတစ်ခါဟိုသွားဒီသွားရင်းနဲ့ထွက်ပြေးလာတယ်ဒီဘက်ကိုရောက်တယ်အခုချိန်ဒီလိုပဲလင်းနေတာပေါ့နော်
တိကျတဲ့ခဏပြောလို့မင်းစင်းတွေကိုအတေးချာလှုပ်ထားပေးခဲ့တဲ့ပုံစံမရှိဘူးအဲ့ဒီတကြောင်မို့ပြန်လိုက်မယ်ဆိုရင်လည်းကျွန်တော်တို့ကဒီကလေးကဘယ်ချိန်မှာအမေအဖေတိတော့ကိုကလေးကဘယ်ချိန်မှာမွေးတယ်ဒါမှခဏပြောကျွန်တော်လက်အောက်မှာကျတော့ဗာလဲ10ယောက်15ယောက်အယောက်20ပဲရှိတာအဲ့လိုမျိုးပေါ့ဒါပေမဲ့တချို့လူတွေမှာကျတော့အများကြီးဖြစ်တယ်အဲ့ဒါကျတော့ပုံဒီကကြတယ်ပြန်ချင်းမှာတိုင်းရင်းတင်းမှာပုံမှန်မျိုးကတိုင်းရင်းမောင်း1000-1500လောက်ရှိတာအဲ့ဒါဆိုတော့တိုင်းရင်း1500မှာလူ50ပြန်ချင်းလူ30နဲ့50ပဲတွက်လိုက်အောင်ဒီလိုဘယ်လောက်ရှိလဲနေတာပေါ့ကျွန်တော်အဲ့ဒီရဲဘော်တွေနဲ့ပျော်ဖြစ်တယ်ဟိုကျွန်တော်လည်းသူတို့နဲ့အမေးဖြစ်လို့ဖြစ်တယ်ဟိုကျွန်တော်နဲ့ဓာတ်ပုံသူလည်းရိုက်ခဲ့တယ်နော်အဲ့ဒီဓာတ်ပုံတွေလည်းကျွန်တော်တို့ဘယ်လိုပြောလဲဟိုသတင်းမီဒီယာကနေရပြီးတော့တင်ထားတာလည်းရှိတယ်ဘယ်ဟိုတင်လို့ပဲပို့ရတာအဲ့ဒါကျွန်တော်လည်းသိတယ်မသိရဘူးဒီကလေးတွေကကျွန်တော်တို့မင်းဘာကြောက်ပြေးလာလဲနော်မင်းတွေကကြတော့ဟိုဘယ်လိုပြောမလဲအနိုင်ကျင့်တယ်ပေါ့ဟိုပြောလဲဟိုဆက်ဆံတဲ့နေရာမှာပေါ့လေဟိုမသိရင်ဟိုညှင်းမနှိမ့်ချက်တယ်လို့အင်တာဗျူးစီတယ်ကိုဘိုးကဆိုရင်ပြောပြတာကိုလိုရတယ်နော်အခက်ခဲစီလို့တိသွားတော့လည်းပြောပြပေးလိုက်အဲ့ဒါအင်တာဗျူးလာပြောပြပေးတာကိုကြုံခဲ့တော့လာပြီးတော့ပြောပြပေးရတယ်ဟုတ်ကျွန်တော်ကြုံခဲ့တာသူတို့မှမသိပဲမသိလို့မေးတယ်ကျွန်တော်ပြန်ပြောပြတယ်ဒါပဲကျွန်တော်ပြန်ပြောပြအကုန်လုံးသိပါသိတော့လည်းကောင်းတယ်ပြောလို့မရသေးဘူးဒါပေမဲ့ကိုကျွန်တော်လည်းစိတ်တက်တော့မကြပါဘူးအခုမှကျွန်တော်အသက်19နှစ်ဆိုတော့ဖြစ်ကောင်းဖြစ်နိုင်တယ်တော့ပြောလို့မရတယ်ဒါပေမဲ့အဲ့အချင်းတွေပုံမှာမူတည်တာပါပဲအခွင့်အရေးပုံမှာသူတို့အမိတ်ပြရတာနော်ဟိုအတက်ရှိပြီးသားအတက်ပြပြီးသားလူတွေတခါကျအဲ့ဘယ်လိုကိုယ်ပြန်တာဂလန်မှုတွေရှိမယ်နော်ပုံကံမှုတွေရှိနေတယ်အဲ့ဒီမှာလဲကျွန်တော်ဒါလဲဟိုစနစ်တကျကျွန်တော်လှုပ်ဆောင်မှုတစ်ခုလဲကျွန်တော်ဟိုကြည့်လို့ရပါစိတ်နာတာပေါ့ဗျာဟိုစိတ်နာတာပေါ့ဘယ်လိုလဲဆိုတော့ဟိုကိုဖြစ်ချင်တာမဖြစ်ဘူးဗျာကိုဖြစ်ချင်တာမဖြစ်ဘဲနဲ့အဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောရမလဲဆိုတော့မဖြစ်ချင်တဲ့ဟာတွေဖြစ်သွားတာအဲ့မဖြစ်ချင်တဲ့ဟာတွေကလည်းကိုယ့်အတွက်ကောင်းလာတယ်တခုမှမရှိဘူးသူများအတွက်ကောင်းတာလည်းမရှိဘူးဟိုကိုယ့်ဘက်ကအကုန်လုံးနစ်နာဆုံးရှုံးရတာလည်းကြီးပဲလေအဲ့တော့ဟိုစိတ်ထဲမှာမကောင်းဘူးနော်ဟိုစိတ်နာတာပေါ့နော်နာကြီးရပေါ့နော်အဲ့လိုမျိုးပေါ့လူကြီးဟိုအတွေးခေါ်ရှိတဲ့အဲ့လူကြီးတော်တော်များများတော့မှပဲသူတို့တော့မှပဲအခုချိန်ကြီးလောက်တော့လုံနေရပဲဘယ်လိုလောက်လဲတော့မသိဘူးကျွန်တော်လည်းအခုချိန်ကြီးလည်းစုဆောင်းနေတော့ပဲဟိုမလျော့ရတဲ့ပြင်များလာတယ်အဲ့တော့ဟိုကျွန်တော်အနေနဲ့ကတော့အဲ့ဒီမိဖို့နော်ဘယ်လိုမမေ့တဲ့ဘူးပေါ့နော်ဖြေပြောလည်းမပြောတတ်ဘူး